Shilabai, Naye, Tauchani, Mahabodwin, Judea Bible. Yeneva Ozeno. So the Bala Bona, Gadwa Piashin, do the Chema. Pibia Kere, the Bawali go, Pibia Kere. Boda Wada go go in it, Bogo down in it. Kodama Pia, Twijong Kere, Pia, Nasalis with Nama Liguro, the Tartine. Pomari, Buzo de Temazano, Nesane, Shisubo. Esro. သူရဲ့စကလုံးအတူကောင်းလေးတွေရှိတယ်တန်တန်ကတနှင်္ဂရမေမေကမေဒင်္ဂရသားကသရဏင်္ဂရဒီကဒီပံ္ဂရအဲ့ဒီဘုရားလေးစုကတကပါအဲ့ဒီဘုရားလေးစုမှာပထမဆုံးဂေါတမဘုရားလောင်းဗျာဒိရတာကဒီပံ္ဂရသာရမဏကပမှာနောက်ဆုံးပွင့်တယ်ဖျားပေါ့ပြီးတော့ဒီပင်ကရဖျားပြီးရင်ကောတင်ညာဖျားပွင့်တယ်ဒီပင်ကရနဲ့ကောတင်ညာကြားမှာဖျားဘယ်နဲ့စုပွင့်တဲ့ဆိုတာကိုရည်တွက်လို့မရလို့သူ့ကိုအသင်ချေလို့သွားသုံးတယ်ဒါကသာလအသင်ချေပေါ့ပြီးတော့ကောတင်ညာဖျားပြီးတဲ့အချိန်မှာနောက်ထပ်မင်္ဂလာဘုရားတဆုပွင့်တယ်မင်္ဂလာဘုရားနဲ့ကောဋိညာဘုရားကြားမှာရည်တွက်လို့မရတဲ့ကာလတွေကြုံတွေ့ရတာမို့လို့သူ့ကိုအသင်ချေဆိုတာရည်တွက်လို့မရဘူးဒါကိုကြတော့ဘာသာအသင်ချေလို့ခေါ်တယ်နဲ့အသင်ချေရှိသွားပြီဒါဆိုရင်တန်မေသာဒီကောမန်ပြီးတော့သူကသူမနရေကရေဝတကောမန်သူရေပြီးတော့သောကသောဘိတမင်္ဂလာဖျားနဲ့သောဘိတဖျားအဲ့ဒီဂျာမာကတစ်အသင်ချေဒါကရူစီအသင်ချေပြီးတော့သောဘိတပြီးတော့အနောမဒန္တိသောပိတာနဲ့အနောမတတိကြားမှာဘုရားလုံးဝမပွင့်ပဲနဲ့ကာလတွေကြာရှိတာမို့လို့သူ့ကိုတစ်အသင်ချေသူကဇေယအသင်ချေပေါ့ဒါဆိုရင်လေးအသင်ချေအဲ့ဒီမှာမှတ်သားစရာလေးတစ်ခုရှိတယ်အနောမတတိဘုရားသည်ဘုဒ္ဓမရဲ့နာရဒရဲ့ဘုရားသုံးစုနဲ့တွဲပြီးပွင့်တာသူကဝရကဘာမှာဘာဖြစ်လို့အနောမတတိပြောတာလဲဆိုရင်ဦးဇင်းတို့ဂေါတမဘုရားမှာဧကသဝကမဟာသဝကရှိတယ်အဲ့ဒါမှာရှင်သာရိပုတ္တရာနဲ့ရှင်မောဂလန်တို့နှစ်ပါးဗျာဒိတ်ရတာသည်အနောမတတိသူကတစ်အသင်ချေနဲ့ကဘာတသိန်းဖြစ်ရမှာ哦အဲ့ဒါကြောင့်အနောမတတိသောရိသောအပနာဟုတ်ပြီသောအပနာဆိုအာကအနောမတတိပါကဘဒုမပြီးတော့နာကနာရတဒါကတစ်အသင်ချေဆိုတော့စုစုပေါင်း၄အသင်ချေဖြစ်သွားပြီပြီးတော့နောက်ထပ်ဘုရားတဆုပွင့်တယ်ဘဒုမௌတရမြတ်စွာဘုရားဘုရားရှင်လက်ထက်မှာဣတတဲ့ရတဲ့ပုဂ္ဂိုလ်အလုံးသည်ဘဒုမௌတရဘုရားစီမှာဗျာဒိတ်ရတဲ့လူတွေဒါကဘာတသိန်းထက်ကအလွန်လို့ပြောရင်ဘဒုမௌတရဘုရားပဲရှင်အာနန္ဒာတို့စသည်ဖြင့်မထေကြီးတွေဣတတဲ့ရတဲ့ဆိုတာကဘဒုမௌတရမြတ်စွာဘုရားလက်ထက်မှာဗျာဒိတ်ရတာရပြီနော်အဲ့ဆိုရင် तू ကလေးအသင်ချေနဲ့ကဘာတသိန်းစပြီလေးအသင်ချေကုန်သွားပြီကဘာတသိန်းစမယ်သောအပါနာပသူပြီးဆိုပကဘဒုမௌတရသူကသူမေတာသူကသူဇာတာပိကပိယတတိအာကအထတတိဓံကဓမ္မတတိပြီးတော့တိကသိတ္တထပါသူပြီးတော့ဖုဝိတိဝေဆိုတာပိယတတိပြီးတော့ဖုဖုဒ္ဒဝိကဝိပတ္တိဖုဝိတိကသ
Thiki Wega with the boo. Editia Kapata Dinshide. Paragaba Mapuemaga, Kakudan, Konago, Kataba. Araga Thonsu. Araga Zunukapa. Taswin, Kapata Tain Suyin, Padu Modra Nibido, Sadebio Amabo. We bad the Thiki with booty. Daga Kapata Tay. Aima, Kodama, Pia Pawin, Pianga Supreme Kapago Jaro, Patakabalu Thone. Erima, Kakudan, Konago, Puentuare. And Kodama Pialong now some Jariamaga, Kataba, Pia. Edi Pia Lechemabe, Thuye Buaha, Pianlemu Shide. Majalesro, Makonda yo, Konda yo bo. Kataba, Pia Alondoa, Tudida Nabia Nebido, Medo, Woma, Bridan in Nebi, Muiwada. Parenti, Muma, Migara won't eat the petana doma, muided it. Kodama Mess of Yajaro, Lombini. Kataba Piajaro, eat the petana, Migara won't doma. 2 years the tanga, not thou. Konagong Pia, Priniman Sambi, Thon Matua, Priniman Sana, Thon in a Jadoraga, Senida, Senini Biandelare, a denchi. Pima Biansinare, Natona Yao, Macadua Pia Buena. Ema tu Tiano Yarabo, 2 years Mina Mega, Thu Nandare. And the Tulebe, Pia and Piana Tuidulu, Luo. Luna, Lude, Jehan. Eddie Lemu tweeted him to a Thamiga yard. Ma, Totrain, Goma, Tamamatrepi debu. Dea Jaro, Wizida, Dinare, to your Tado, Tado Widenima. Mapito Wu, Ma Totrama, Chimelo, tweeted on it. To need Piata Chiga. A who, Podagaya, Nemima Shide, Body Ben Shia Wu, Pian Dwara Arabia. Eddie Piatama Shide, Mauma Maiden Arlo. Pido, Chaucha, Muda Arlong Badware. Erane, Body Bain, a Lema, Toachare. Chare Chema, Muda Arlonga, Kataba, Lulin, Nago, a 2 libido, Shan a converted. Mudamiro Janabo. 2 Tia Artodaga, Conie Jare. Conie. Tokrasria Jimbi Kason Labinigo, Showman Nima. Tuza Daga Nebido, Canano son Catalobe. Tujara Elomo, Biombian. Tu Mima Kuranga tu Kata. Tu Nanta Kuranga tu Katare. Canano son Kata. Edinima be, Pia Pite. Conietene Pia Pita. Arasuro, Ada Pisia Pilare. Pajalas of Dudi, Bona Amune. Kataba Pia Shima, a low trigger, Naoshida Muda, Tiaga, Thumingale, Tiaga, Gati Garale, Thuminglaga, Chandale, Tazia Mission, Chandale Lune, Sazia Mission, Sende Lubebia. Aima Gati Gara so de Luga, Baduna Yinide Swing, Soti Bala Bonane Yinide. Soti Bala Bonanga, Pina Tatinivan, Hiam Shure, without Chama the Tepakan cut off, dead. Tanyamu man dead. Pido, Mew to Tega, de Yao Piapituare. Satema, de Bido, Majibu Bo. Ay Mama, Majide Pogone Bomnidaga, Kati Gara. Kati Garaga dua, Seba di Lago, Yurade Pogotia. A cookesway, Sheba di Lambo, dua Seba di la Yurada. Papa Lesway, Shasha Baba. Sada Rubara Sada, to Pesamakambo. To Ori Lobido, Tarhade, Aima, no Mujibido, C. San Salekande. Yadehago, Miesi Meminde, and Mine Pego Juide. Aim was Hautade, Lurechema, La Lucambo, Piago, Shoutade. A China La Yuluyade, Piana Yini de Pogozo, Tiaga, Jean Yada Shida would do Tidware. Papilos of 2D, Nagan Pite. Tajamo 2 years Tenge Jin, Papitania Pitas of Tumadibu, Pia Lansura Tumadibu, Pia Lamelo Tida ha, Pia Bedida. And a net 2 Tenge Jingo, Tizi Jinai Dade. Tame Mangale,
ကြီးတယ်ပိုက်ဆံလည်းချမ်းသာတယ်ရုပ်ကလည်းချောတယ်ပညာလည်းတက်တယ်တငယ်ချင်းဆိုပေမဲ့မပြောရဘူးနောက်ကြတော့ပြောယူရတာပေါ့အဲ့နဲ့ငါကိုးကွယ်နေတဲ့ဘုရားကဒီလိုရှိတယ်ဆိုတော့အဲ့ဒီမှာနှုတ်လွန်သွားတာတပ်ပင်နဲ့ညံဆိုတာလွယ်လွယ်နဲ့ရတာမဟုတ်ဘူးဒါလားတပ်ပင်ရတဲ့ဆိုတာဆိုတာအဲ့ဒီစကားတစ်ခွန်းကသူ့ရဲ့ဘဝကိုလုံးဝခက်ခဲသွားစေတယ်ဝစီပေတာထိတိုင်းရှာတဲ့ဘာကြောင့်လဲဆိုတော့သူစော်ကားတဲ့ပုဂ္ဂိုလ်တွေနံပါတ်1ဘုရားဖြစ်နေတာရေစော်ကားလိုက်တာတွေနံပါတ်2တန်ပင်ညုတညံတော်ဖြစ်နေတာရေကသူ့ရဲ့ဘဝကိုဒုက္ခခက်ခဲနဲ့အများကြီးတွေ့ကြုံစေတယ်ဒါကြောင့်မို့လူမှန်ရင်တော့ပါဇက်ရှိပြီးမှားတတ်ပါတယ်ကိုမှားလိုက်တဲ့အမှားသည်ကြီးမားတဲ့အမှားမဖြစ်ဖို့တော့လိုအပ်တယ်ကြီးမားတဲ့အမှားဆိုတာဘယ်လိုသိနိုင်မှာလဲပေါ့ကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ရဲ့အတိုင်းအမှာကိုယ်အသိဆုံးပဲဘသူကကိုချင်းတရားပြည့်ပြီးတော့ဘသူကကိုချင်းတရားမရှိဘူးဘသူကိုစော်ကားမလို့ဆိုတာမဟုတ်ပေမဲ့စော်ကားခြင်းတဲ့စံတားလေးပေါ်လာရင်တော့ကိုသုံးသပ်ပြီးဆင်ခြင်ဖို့တော့လိုအပ်တယ်ကိုချင်းတရားမရှိတဲ့ပုဂ္ဂိုလ်တရားကိုပြောမိတဲ့အချိန်မှာပြဿနာမရှိပေမဲ့ကိုချင်းတရားပြည့်တဲ့ပုဂ္ဂိုလ်တရားကိုပြောလိုက်တဲ့အချိန်မှာတော့တော်တော်လေးပြဿနာကြီးမားတယ်ဇောတိပါဠဘုံနာကအဲ့လိုပြောမိတဲ့အတွက်ဂတိကာရကတော့သိစေခြင်းတယ်ဂတိကာရကပြင်သူကအနာဂံဖြစ်နေတော့သူ့မှာချစ်ချင်းမုန်းချင်းမရှိဘူးဒါပေမဲ့သိစေခြင်းနဲ့ဆန္ဒတစ်ခုပဲရှိတယ်အဲ့နဲ့တရကြတော့ရေတူသွားချိုးတာပေါ့ရေတူသွားချိုးတဲ့အချိန်မှာသူ့ကိုဆွဲတာဆွဲလို့မြတော့ပထမground ကြိုက်ခေါ်တာပေါ့နော်အဲ့ဒါကိုဆွဲတယ်မဖြုံမှုဒုတိယခေါင်းပေါင်းကိုဆွဲတယ်မဖြုံဘူးနောက်ဆုံးပါဆွဲလဲဆိုရင်7ကိုဆွဲတာ7ရတော့ရှောင်လို့မရတော့ဘူးလေပြီးတော့ဇန်နိတ်တယောက်ကဇန်မြင့်ဖြစ်တဲ့ပုံနာရဲ့ခေါင်းမှာရှိတဲ့7ကိုဆွဲပြီးဆိုမှတော့သူပြောတဲ့တရားကတိတ်တန်ဖို့ရှိလို့နေမှာပဲအေးဒါဆိုရင်ငါတို့သွားကြစို့ဆိုပြီးတော့အိတ်တမာနရှိခဲ့မှုတဲ့လူတယောက်ကအိတ်တမာနကင်းနေတဲ့သူရဲ့ခြေတော့ရင်းကိုရောက်တဲ့ချိန်မှာတရားကိုနားလိုက်တော့လုံးဝပြောင်းလဲသွားတယ်ဂတိကာရကယဟန်မဟုတ်ဘူးစော်ကားခဲ့တဲ့လူတယောက်အတိပြောင်းတော့ဘာဖြစ်လဲယဟန်ဝသွားတာသူ့မှာရှိနေတဲ့စီစဉ်အားလုံးကိုသူစွန့်တယ်မလိုချင်တော့ဘူးတဲ့မလိုချင်တော့ဘူးဘာကြောင့်လဲဆိုတော့နေခံမှာပါရမီခေါ်တယ်ကိလေသာအာယုံကာမဂုဏ်နဲ့ပတ်သက်ပြီးတော့ကင်းအောင်ကြိုးစားခဲ့ဖူးတဲ့ဆိုရင်အဲ့ဒီပုဂ္ဂိုလ်တယောက်တရားလွယ်ရနိုင်တယ်ပြီးတော့စွန့်လဲစွန့်ရဲတယ်ဗျာအခုကြည့်လိုက်လေဘလောက်ထိသူမုန်းခဲ့လဲကတ္တပဖျားဆိုမကြားချင်ပါဆုံးကတ်တော့မကတ်ဘူးဒါပေမဲ့တကယ်တရားရဲ့အနှစ်သာရကိုနားလိုက်တဲ့အချိန်မှာပြောင်းလဲမှုကလုံးဝသူများနဲ့မတူဘူးအဲ့ဒါနိက္ခမပါရမီအကျိုးပဲဒါကြောင့်မို့ကိုယ်တိုင်လောဘဒေါသမောဟများတဲ့လောကကြီးထဲမှာနေတဲ့ချိန်လောဘဒေါသမောဟကင်းရပြတဲ့တရားကိုကြားတဲ့အချိန်မှာဖျားသွားကြောင်းတက်မှန်လာပြီဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ကတေချာသလောက်ပဲနီးနေပြီပြောရမှာပေါ့ဖျားလောက်တော့မဟုတ်ဘူးပေါ့ဒါပေမဲ့ဘာဖြစ်လဲတရားကိုကျင့်မဲ့တရားသူတော်အလောင်းတွေလေဇောတိပါဠပုံနာလိုက်ဒီတိုင်းပဲပြောင်းလဲပြီးတော့ဗုဒ္ဓရဲ့တရားကိုကြိုးစားအားထုတ်လိုက်တာဘုရားဟောတဲ့တရားပိဋက3ပုံပေါ်လေအခုခေတ်စကားနဲ့ပြောမယ်ဆိုရင်တော်လွန်ပြီးတော့ကျင့်ဝတ်တွေပြည့်စုံလို့ဒီပုဂ္ဂိုလ်ကဘယ်လိုပုဂ္ဂိုလ်လဲဆိုကြည့်တဲ့အခါမှာဂေါတမအလောင်းတော်ဖြစ်နေတာတဲ့အဲ့ဒါနဲ့ကတ္တဗဘုရားရှင်ကနေပြီးတော့သူ့ကိုဗျာဒိပေးတာပေါ့ဇောတိပါဠယဟန်တဲ့ငါဘုရားပြိဋိဘံစံပြီးတဲ့နောက်ပွင့်မဲ့ဘုရားသည်မင်းပဲတဲ့ဂေါတမအနွယ်ဆိုတဲ့နာမည်နဲ့ပွင့်မဲ့ဘုရားတဆူတဲ့ပိုပြီးအားတက်တာပေါ့အရင်ကဘာမှမသိဘဲနဲ့တောင်မှဒီလောက်ကြိုးစားနေတဲ့လူတယောက်ရတော့မယ်ရောက်တော့မယ်ဖြစ်တော့မယ်ဆိုတော့သိတော့ပိုပြီးကြိုးစားတယ်အဲ့ဒီဘဝမှာသူအာရပါကြိုးစားလိုက်တယ်ကတ္တဗဘုရားရှင်လည်းပြိဋိဘံစံပေါ့သူတို့ရဲ့တတန်းရစံသူလည်းပဲသေပေါ့ဘဝရဲ့ပြောင်းလဲဆိုအမြဲတမ်းရှိတယ်လေဘုရားတဆူပဲကြံတော့တာကိုဒီကြားထဲမှာအဲ့ဆိုတော့ဒီကြားထဲမှာဆိုဘုရားတဆူမဟုတ်ပါဘူးဒီဘုရားပြီးရင်သူပွင့်မှာဆိုသူကိုယ်တိုင်ဖြစ်နေတာ哦ဒါကြောင့်မို့ရင်းမှတစ်ချိတ်တဲ့ပါရမီရည်တန်ပြီးတော့ဘုရားဖြစ်တော့မယ်ဆိုရင်တစ်ချိတ်တယ်ဗျ10ချိန်ဖြစ်တယ်တေဇာသူနေမဘူစံနာဝိဝေတေကတေမိမယ်ဇာကဇနကသူက
သူဝနာတာမနေကနေမိပြီးတော့မကမဟောတတပြီးတော့ဘူကဘူရိဒတ်စံကစန္ဒာကုမာရနာကနာရဒဝိကဝိဒူရာဝေကဝေတန္တရာဘွားကိုသူရပိုင်ဆိုင်တဲ့အချိန်မှာသူဒါနပါရမီကိုထိတ်ဆုံးထိရောက်အောင်ဖြစ်ခဲ့တယ်သူ့ဘဝမှာဒါနောက်ဆုံးလှူရတော့မှာနောက်ထပ်လှူစေသူမှာမရှိတော့ဘူးဒါကြောင့်မို့ရင်းမှတစ်ချိန်မှာနောက်ဆုံးဖြစ်တဲ့ဝေတန္တရာဘဝရောက်တဲ့ချိန်မှာနိုင်ငံတော်ကနှင်ထုတ်ခံတဲ့တိသူလှူတယ်ဘာကြောင့်လဲဆိုနောက်ထပ်လှူစရာမရှိတော့ဘူးသူမှာပါရမီ7ပါးကိုဘဝလိုက်ဖြစ်ခဲ့တာမှန်ပေမဲ့ဒါနပါရမီကိုနောက်ထပ်ဖြည့်เสียကမရှိသလောက်ပဲသီလဖြစ်ရမှန်လေခန္တီဖြစ်ရမှန်လေမေတ္တာဖြစ်ရမှန်လေဒါတွေကလူတွေနဲ့ကြုံပြီဆိုရင်လူမဟုတ်ပါဘူးဘယ်တရားနဲ့ကြုံဖြစ်ရမယ့်အရာဒါမဲ့ဒါနကိုဖြစ်ဖို့ဆိုတာတော့မလွယ်တော့ဘူးဒါကြောင့်ဝေသန္တရာမင်းဘဝမှာနောက်ဆုံးဒါနပါရမီကိုအသက်ထက်ဆုံးဖြည့်နေသေပြီးတဲ့နောက်မှာဒုတိတာနတ်ပြည်မှာသေတာကေတုနန္ဒဖြစ်တယ်နန္ဒဖြစ်တဲ့ချိန်မှာဘယ်နတ်သားနဲ့မှရှင်လို့မရတဲ့ဂုံတွေသူ့မှာအပြည့်ရှိတယ်ရူပါယုံတတယုံခန္ဓာရတဖောထဘယုံနဲ့ပတ်သက်တော့သူရှင်လို့မရသလိုအာယုဝဏဒုက္ခဗလအသက်လည်းသူရှင်လို့မရဘူးအရှမ်းကိုပြေးဆုံးလုံးတဲ့ပုဂ္ဂိုလ်တရားဒါပေမဲ့ရှင်ချင်းသေခြင်းနဲ့တွဲနေတာမဟုတ်လို့သူလည်းပဲဇရာမရဏမှာဇရာမရှိပေမဲ့မရဏကိုသူကြုံရမယ်နတ်သက်နဲ့4000နေပြီးတော့လူသက်နဲ့59ကလေးအနှစ်6သန်းတီသူနေရတယ်သူသေဖို့နှစ်1000လုံးမှာပြမာတွေလာပြီးတော့သူ့တောင်းပန်တယ်အရှင်နန္ဒာတဲ့ဖြစ်ခဲ့တဲ့ပါရမီကကိုတွေ့သိတဲ့မဟုတ်ပါဘူးတဲ့တရှိတရားတွေကောင်းရမွန်ရောက်ဖို့အပြင်ကြော်လွတ်စေဖို့ပေါ့တောင်းပန်ကြတယ်အဲ့လိုတောင်းပန်တဲ့ချိန်မှာပဲပြမာတွေကခွင့်တောင်းတာပေါ့လေမရမက promise တောင်းတဲ့သဘောမျိုးပေါ့အဲ့နဲ့ဘုရားလောင်းလည်းပဲသူ့ရဲ့သက်တမ်းကိုသူပြန်ကြည့်တယ်ဟုတ်တယ်နှစ်1000ပဲကြံတော့တာလူသက်နဲ့နှစ်1000အဲ့နဲ့သူကကြည့်လိုက်တယ်နံပါတ်1ကာလဘုရားပွင့်ရမယ့်ကာလရောက်နေပြီလားဘုရားတို့မြည်သည်ဟာတဲ့တရားအောင်တသိန်းထက်မပွင့်ဘူးတဲ့တက်တန်းတက်တဲ့နေရာမှာကြတော့သူကနှစ်ဆတက်သွားတာကြားပြီဆိုရင်နေတယ်တက်ရင်မြန်တယ်ဆိုပါစို့စနေတက်နေတက်မယ်ဆိုရင်20 40 80အဲ့မျိုးဖြစ်တာကို160ဆိုတော့တက်ကာလမှာပွင့်တဲ့ဘုရားတွေဆိုရင်တဲ့ဘယ်သူမှတရားနာမယ်လို့မရှိဘူးတဲ့ဆိုပါစို့တသိန်းအထက်ပေါ့တသိန်းထက်မှဆိုရင်ဇာတိဇရာကြောင့်ပြောရင်မယုံဘူးတဲ့တန်ထာမရှိရင်တရတိဩဂန်တဲ့ကာမောကဘောကဒိဋ္ဌောကအဝိဇောကဆိုတဲ့ဩဃ၄ပါးကိုဘလို့နည်းမှာကြော်ခွင့်မရှိဘူးတဲ့ဗျတတ္တာယတရတိဩဂန်တဲ့ပညာယပရိသုဇတိဆိုတာဘလောက်ပဲပညာတွေပြည့်နေတဲ့ယုံကြည်မှုတတ္တာမရှိဘူးဆိုရင်တရားမရနိုင်ဘူးတဲ့ဗျအဲ့ဒီပုဂ္ဂိုလ်ကဘလို့နည်းမှာတရားမရှိဘူးတရားဆိုဘုရားမယုံတာမဟုတ်တရားမယုံတာမဟုတ်ဘာဖြစ်လို့လဲဘုရားတရားဟောတဲ့ချိန်မှာအိုမှုနာမှုကိုပြောရင်မယုံဘူးတဲ့ဘာဖြစ်ဆိုသူတို့ကနှစ်သိန်းလောက်ကြာမှအိုမဲ့ပုဂ္ဂိုလ်တွေသူတို့အိုတော့ရှိတယ်နောက်ထပ်မွေးတဲ့လူရသူတဲ့နှစ်ဆအသက်ပြန်ရှည်လာလေအဲ့ဆိုတော့ယုံကြည်စရာမရှိတဲ့တွေ့တဲ့အဲ့ဒီချိန်မှလည်းဘုရားကမပွင့်ဘူးတဲ့ပြီးတော့တရားတန်းအောက်ပုဂ္ဂိုလ်တွေကတဲ့ဘလောက်ပဲတရားဟောတယ်ဗျာမဖြုံဘူးတဲ့မယုံမရှိနဲ့လေဥစဉ်တို့ခက်ကြုံနေရပြီဥစဉ်တို့မြန်မာနိုင်ငံထေရဝါဒနိုင်ငံပဲဗုဒ္ဓဝါဒကိုကိုးကွယ်ခဲ့တာလွန်ခဲ့တဲ့နှစ်1000တုန်းကပါအဲ့ဒီချိန်ကလည်းကိုးကွယ်ခဲ့တယ်ဥစဉ်တို့အဖို့ဖွားကိုကြည့်လိုက်သူတို့ရဲ့ယုံကြည်မှုရှိတဲ့အတွက်ငြင်းငြင်းနေလို့ရတယ်အခုခေတ်လောက်တရားဟောတဲ့ပုဂ္ဂိုလ်အများကြီးမရှိဘူးစာသင်ပေးတဲ့ပုဂ္ဂိုလ်တွေအများကြီးမရှိဘူးတန်ခါရှိတာမှန်တယ်တန်ခါတွေအဲ့လောက်ထိအလုံးလုံးเสียမလိုဘူးဒါပေမဲ့သူမှယုံကြည်မှုတတ်တာသိမှုပညာနဲ့သွားတဲ့အတွက်ဘဝငြင်းချမ်းတယ်ဒါပေမဲ့ IT ခေါ်တဲ့ information technology ကဘာကြီးကပြောင်းလဲလာတဲ့အချိန်မှာဦးဇင်းတို့နိုင်ငံကကျူးကျော်ခံလိုက်ရတယ်အဲ့ဒီချိန်ကစပြီးတော့ဘာဖြစ်လာလဲတိုးတက်မှုသည်ပျက်စီးဖို့ဖြစ်လာတဲ့အတွက်
အခုတရားဟောတဲ့ပုဂ္ဂိုလ်ဘယ်ခေတ်ဘယ်ခါနဲ့မှမတူတဲ့အခြေအနေကိုဦးဇင်းတို့ကြုံနေရတယ်ဗမာနိုင်ငံဒါပေမဲ့ဘယ်ခေတ်ဘယ်ခါမှမကြုံဘူးတဲ့ဒုက္ခတွေကိုဦးဇင်းတို့ကြုံရပြီဒီလိုကြွနေလားဆိုတော့မကြွဘူးကြောက်လို့ဆိုတော့မကြောက်ဘူးကြုံလည်းမကြွဘူးကြောက်လည်းမကြောက်ဘူးဆိုတာပါလေအသက်တရားတန်းအောက်မှာမွေးတဲ့ပုဂ္ဂိုလ်ကကိလေသာထူထပ်တာမို့လို့ကိလေသာကင်းကြောင်းတရားဟောရင်နားတဲ့ကိုမဝင်ဘူးတဲ့သူတို့ရဲ့အာယုံကရူပယုံသတ္တယုံခန္ဓာယုံရတယုံဖောထဘောင်ခေါ်တဲ့စီးပွားရေးကြီးပွားရေးလူမှုရေးပညာရေးပဲတွေးတယ်တဲ့လွန်မြောက်ရေးဆိုတာမတွေးတဲ့အတွက်ဖျားပွင့်လဲအလကားပဲတဲ့အဲ့ဒါကြောင့်ကာလဖျားပွင့်မဲ့အချိန်ကိုများရောက်နေပြီလားဆိုတော့ကံကောင်းခြင်းတော့သူသေပြီးနောက်လောကကြီးဟာတတန်းတရားတန်းဖြစ်နေတာအခုမသေးသေးဘူးသူတွေးတဲ့ချိန်ကကြီးတဲ့ချိန်ကနှစ်1000ကျန်သေးတယ်လူရဲ့အသက်က1000ကျန်သေးတယ်သူသေပြီးဝင်မဲ့ချိန်ကတရားအဲ့ဆိုသူကြည့်လိုက်တယ်ကာလတဲ့ပြီးတော့ဒီပတဲ့စစ်ကြောဝဠာမှာကျွန်းတွေအများကြီးရှိတာမှန်ပါဒါပေမဲ့အဲ့ဒီကျွန်းအလုံးကိုပွင့်လို့မရဘူးဘုရားတို့ပွင့်တဲ့နေရာတည်ပြောင်းလဲမှုမရှိရဘူးတဲ့ပုံမှန်ဒါကြောင့်မို့အဝိဇဟိတလေးဌာနဆိုတာကြားဖို့ကြမှာပေါ့ဟုတ်တယ်မလားပွင့်တဲ့နေရာပြောင်းလဲဆိုတော့ထုံးစံမရှိဘူးနေရာမပြောင်းဆိုမှတော့ကျွန်းလည်းပြောင်းလို့မရဘူးလေကျွန်းကြီးက၄ကျွန်းရှိတာ哦ရှေးနောက်တောင်မြောက်အဲ့ဒီ၄ကျွန်းမှာသူကြည့်လိုက်တော့တောင်ကျွန်းပြီးတော့အဲ့ကျွန်းမှာလည်းပဲဒေသတဲ့ဘယ်နေရာမှာပွင့်ရမယ်ဆိုတာကိုသူကြည့်ရသေးတယ်ဒေသကမင်းစီမာဒေသဒါကြောင့်ကာလာဒီပါဒေသပြီးတော့ကုလတဲ့ကုလဆိုတာကကိုကနေပြီးတော့အမေရဲ့ဘိုက်ထက်ဝင်မယ်ဆိုရင်ကိုအမေကဘယ်မျိုးလဲပြီးတော့အဲ့ဒီခင်မာရောဘသူကိုပို့ပြီးတော့အာကိုယုံကြည်နေလဲလူတွေအာကိုတဲ့ပုံကိုယ်ထဲမှာနံပါတ်1အာနာရှင်နံပါတ်2ပညာရှင်ဥစ္စာရှင်ကိုအာမကိုဘူးဥစ္စာရှင်ကသာပညာရှင်အာကိုပြီးတော့အလုတ်လုတ်ခိုင်းတာဒါကြောင့်ပညာရှင်နဲ့ဥစ္စာရှင်ကတွဲသွားတာမဟုတ်လို့ဥစ္စာရှင်သည်အာနာရှင်ဖြစ်တာမျိုးမရှိဘူးအာနာရှင်ပြီးတော့ပညာရှင်အဲ့နှစ်မျိုးတည်တာအုပ်ချုပ်တဲ့နေရာမှာထိတ်တန်းမှရှိတယ်တဲ့အာနာရှင်ဆိုတော့ခတ္တိယမင်းမျိုးပေါ့ပညာရှင်ဆိုရင်ပုံနာမျိုးပေါ့ဗဒကဗမှာဘုရား၄စုပွင့်သွားပြီး၃စုကပုံနာမျိုးအခုပွင့်ဖို့အတွက်ကြီးတဲ့ချိန်မှာပုံနာတွေကအဲ့လောက်ထိအာနာမရှိဘူးဘယ်သူအာနာရှိတာလဲဆိုရင်ခတ္တိယမင်းတွေကအာနာရှိတယ်ပြီးတော့အတံဘိနာခတ္တိယနဲ့သူဝင်မဲ့မင်းမျိုးသည်ကဘာဥစာကလေးကတန်ရှင်းစင်ကြတဲ့အမျိုးဖြစ်နေတယ်ဘသူမှရောတဲ့သွေးမရှိဘူးသွေးမရောဘူးပေါ့အဲ့ဒါကြောင့်အခုခေတ်အခုခါသည်အာနာကိုမမော်ပြီးတော့လူတွေကကိုးကွယ်တဲ့ချိန်ဆိုတော့ဟုတ်ပြီအာနာရှင်စီသူဝင်ရမယ်ဒါကုလပြီးတော့ဒါပဲလို့ဆိုမဟုတ်ဘူးတဲ့မာတုအာယုပရိစေတသူရဲ့အမေအသက်ကိုသူပြန်ကြည့်ရသေးတယ်သူပရိသတ်တွေစားနေတဲ့အချိန်ကနေတော့10လနဲ့9ရက်ပဲအသက်ရှင်ခွင့်ရှိရမယ်တဲ့ဘာကြောင့်လဲဆိုတော့အမေရဲ့ဘိုက်ဒီစေတီထိုက်တယ်ဘယ်လောက်ထိထိုက်တယ်လဲဆိုရင်အဲဒီဖေရလောင်းကိုမွေပြီးတဲ့အမျိုးသမီးတယောက်သေပြီးတဲ့နောက်မှာနောက်ထပ်မိမဖြစ်ခွင့်မရှိဘူးဒါကြောင့်မို့သူကနတ်သားပဲဖြစ်တာနတ်သမီးဖြစ်ခွင့်မရှိတော့ဘူးဘာကြောင့်လဲဆိုတော့သူ့ရဲ့ဘိုက်ကစေတီထိုက်တာမို့လို့ဘာပြဿနာမှတက်လို့မရဘူးတဲ့ပြဿနာဆိုတာသိပေါ့နော်ခဏကြာရှောက်မတွေးနေအောင်မဘိုက်ပြဿနာရှိမှာပေါ့နာနာကျင်တာရှိမှာနာနာကျင်တာပြောတာမဟုတ်ဘူးအမျိုးသမီးဖြစ်ရင်အမျိုးသမီးရဲ့ပြဿနာဆိုတာရှိတယ်အဲ့ပြဿနာမျိုးကိုဖះလောက်ဝင်ပြီးတဲ့ချိန်ကစပြီးတော့ဘယ်တော့မှမကြုံရဘူးတဲ့အဲ့ဒါကြောင့်သူကကြည့်လိုက်တယ်မာတုအာယုပရိစေတအဲ့ဒီ9ချက်နဲ့ညီညွတ်တာမို့လို့သူက promise ပေးလိုက်တယ်အခုချိန်ကစပြီးတတရားတန်းမှာငါမင်းတို့ပြောတဲ့အတိုင်းဖះဖြစ်မယ်ပေါ့အဲ့မှာစဉ်းစားစရာပေါ့ဖះစုပန်ခဲ့တဲ့ဖះလောင်တယောက်အနေနဲ့သူဖះဖြစ်မယ်ဆိုတာမသိလို့သူများကလာတောင်းပန်တာလားဒါစဉ်းစားစရာပဲလေလူတွေကကက်ကက်တတွေးမယ်ဆိုတွေးလို့ရတာ哦မသိလို့မဟုတ်ဘူးတဲ့အများတောင်းပန်လို့လောရတဲ့ကိစ္စဆိုရင်ရှင်းရတာရမ်းလွယ်တယ်သူဘွားကနဲ့ပေါ်လာတဲ့ဖះဆိုရင်ယုံခြင်းမှာယုံပါ哦အဲ့ဒါကြောင့်ဖះလောင်း
ကနေတော့ promise ပေးပြီးတဲ့နောက်မှာနှစ်တစ်ထောင်ဆိုတော့အဲ့မှာမြန်မာတွေကလိုက်អော်တာကဘာကြီးမှာအခုချိန်ကစပြီးနှစ်တစ်ထောင်ပြည့်တဲ့နေ့မှာအဲ့ဆိုတက်တန်းတရားဖြစ်တဲ့နေ့မှာပေါ့အဲ့ဒီချိန်မှာဘုရားပွင့်တော့မယ်ဒါကြောင့်မို့စစ်ကြဆိုရင်တရားစစ်ကြမင်းဆိုရင်တရားကိုကိုရမဘုရားလောင်းမွေးတဲ့တက်တန်းကတရားတန်းအဲ့ဒါ तू ကစစ်ကြမင်းဖြစ်ဖို့ဆိုရင် तू သိပြီးသားလူတွေလည်းသိပြီးသားစစ်ကြဆိုရင်တရားကြုတ်ပြီးတော့ကောလာဖြစ်တဲ့ဗုဒ္ဓဆိုရင်1000တဲ့ဘုရားပွင့်မယ်ဆိုရင်နှစ်1000ကြိုးပြီးတော့တည်တယ်ပြီးတော့ကဘာဆိုရင်သိန်းတဲ့ကဘာပြတ်တော့မှဆိုရင်နှစ်သိန်းကြိုးပြီးတော့တည်တယ်တဲ့ပြီးတော့မင်္ဂလာဆိုရင်12တဲ့မောနီယာဆိုရင်ခွန်မောနီယာကျင့်ကဘုရားပွင့်တဲ့ချိန်မှာဘုရားဖြစ်တော့မယ်ဆိုတာနဲ့သူကကောလာထွက်လာပြီမောနီယာကျင့်ကိုကျင့်မဲ့ပုဂ္ဂိုလ်ရှိမဲ့တဲ့ဟေးမောနီယာကျင့်ကိုကျင့်မဲ့ပုဂ္ဂိုလ်ပေါ်မဲ့တဲ့ဟေးပေါ့အဲ့ဒါသူလားငါလားဆိုတာအဖြေထုတ်လို့မရဘူးဘုရားနဲ့တွေ့တဲ့ပုဂ္ဂိုလ်မှသူကကြွတာအဲ့ဆိုတော့နှစ်တစ်ထောင်ကကြိုပြီးတော့လောကကြီးမှာနာမည်ကကြော်ကြနေပြီဘယ်သူဆိုတာမသိဘူးအဲ့ဒါကြောင့်ဘုရားတွေအများကြီးပေါ်လာတာပေါ့ငါဘုရားဖြစ်မလားသူဘုရားဖြစ်မလားဆိုတော့နှစ်တစ်ထောင်ကလေးကတရားကျင့်နေကြပြီဒါကြောင့်ဘုရားပွင့်တဲ့ချိန်မှာဘုရားနဲ့ဘဲပြိုင်တူဘုရားတွေပေါ်တာဘာမှမဆန့်ဘူးဥရဝေလာတော်မှာဆိုရင်သိန်းနဲ့ချီပြီးတရားကျင့်သူရှိတယ်ဘုရားဖြစ်လေမလားပေါ့ဘာကြောင့်လဲဆိုတော့မြမာတွေရဲ့အသံကိုကြားပြီးတဲ့နောက်မှာတဆင်းစီပြောခဲ့တာဘုရားဖြစ်တော့မယ်တဲ့ဘုရားဖြစ်တော့မယ်တဲ့ရှေးကသေသွားတဲ့ပုဂ္ဂိုလ်လည်းနောက်ကိုလက်ဆင့်ကန့်ခဲ့တော့နောက်ကလူကျင်းနဲ့ပဲအချင်းကကုန်းတော့ဘုရားဆိုတာမဖြစ်ခဲ့ဘူးအဲ့လိုနဲ့ပဲဘုရားလောင်းဂရိပေးတဲ့အချိန်ကစပြီးတော့နှစ်တစ်ထောင်လူအသက်နဲ့နှစ်တစ်ထောင်အဲ့နဲ့သူကဟုတ်ပြီငါလူပြေကိုဆင်းပြီးတော့ဘုရားလောင်းဖြစ်မွေးရမယ်ဆိုရင်တော့သူကဗိမာန်နေထွက်ပြီးတော့နန္ဒုံဥယျာဉ်သွားတယ်တဲ့ကောင်းလဲအတွေ့မလွဲစေနဲ့ပေါ့နန္ဒုံလို့ကြားလိုက်ရင်တာဝရင်သာတန်းမြင့်တာနန်းပြေ6ထပ်စလုံးမှာနန္ဒုံဥယျာဉ်ရှိတယ်တဲ့ဗျာနန္ဒဝနဆိုတာအဓိပ္ပာယ်ကနှစ်သက်တဲ့ဥယျာဉ်လို့အဓိပ္ပာယ်ရတယ်ဘယ်သူသွားသဘောကျလို့သေမဲ့နတ်သွားတော့မှသဘောကျလို့သူ့ကိုနန္ဒဝံခေါ်တာတာဝရင်သာမှာမရှိတယ်လို့မထင်နဲ့နတ်အလုံးကသေမဲ့နတ်တွေကိုအဲ့ဆိုတော့မသိခင်မှာသွားကြည့်တာအဲ့မှာပြောနေပါနေလိုက်တာနန္ဒဝံဥယျာဉ်ရဲ့တာယာမှုကိုဘာစကားနဲ့မှပုံဖွဲ့ပြီးပြောလို့မကုန်နိုင်ဘူးတဲ့ကိုယ်တိုင်သွားကြည့်မှသာပြေးစုံလုံလောက်တဲ့အဖြစ်တစ်ခုကိုရနိုင်ပါတယ်တဲ့ဒါကြောင့်နတ်သားတွေတေခါနီးကြောက်လန့်နေပေမဲ့အဲ့ဒီဥယျာဉ်နာရောက်ရင်မေးတယ်ဆိုတာဒါပေမဲ့ဂေါတမဖျားလောင်သေတကေတုနတ်သားပျော်နေတဲ့နတ်တွေကိုဥယျာဉ်ထဲမှာသွားကြည့်သေးတယ်တော်တော်တွေကပျော်နေတာလေဒါပေမဲ့သူကတော့သိနေပြီဘာဖြစ်လဲတတန်ဒီဖြစ်နေရောလာတာလေသေတော့မှာ哦နှစ်တထောင်ဆိုဒီကနေပြောရင်သာနှစ်တထောင်ကကြားတဲ့ထင်တာသူတို့အတွက်ဆိုရင်ခဏလေးရယ်ဥယျာဉ်ထဲသွားတဲ့ချိန်တော့မှနှစ်က100တန်းရောက်သွားမှာလေအဲ့ဒါနဲ့ပဲတဖြည်းဖြည်းတတန်ကုန်လာရောကုန်လာတော့တတန်100တန်းရောက်တဲ့ချိန်မှာတတိတံပစဉ်ရှင်ပြီးတော့ဥယျာဉ်ထဲမှာပဲသေသွားတာဘယ်ရောက်လဲဆိုရင်ဦးဇင်းတို့ပြန်ချက်ရမှာပဲသူသေတဲ့အချိန်နဲ့ဒီကဖြစ်တဲ့ချိန်ကကွတိဖြစ်နေရမှာအဲ့ဒါဦးဇင်းတို့မေတော်မာယာပရိသတ်တွေနေတဲ့အချိန်နဲ့ဦးဇင်းတို့ပြန်ကြည့်ကြည့်မှအဖြစ်ထွက်မယ်နော်ဒီတစ်ပတ်ဦးဇင်းတို့ဖျားလောင်တေတကေတုနတ်သားဘဝနဲ့နန္ဒုံဥယျာဉ်မှာသုတိကျသွားတာအဲ့ဒါလေးကိုတစ်ချက်မှတ်ထားပေါ့အဲ့မှာဦးဇင်းတို့အသိရစရာလေးတွေကဘလောက်ပဲဖျားဖြစ်မဲ့ကြားပြီးတော့ငါတို့ဖျားဖြစ်လိမ့်မလားဆိုတဲ့စိတ်ကူးနဲ့တရားကိုဘလို့ပဲအားထုတ်နေတဲ့တမ္မာတန်ဗုဒ္ဓဖြစ်ခွဲမရှိဘူးတဲ့ဘာကြောင့်မဖြစ်တာလဲဆိုရင်မဖြစ်ခဲ့လို့မဖြစ်တဲ့ပုဂ္ဂိုလ်တွေကဖြစ်ရှင်လို့မရနိုင်ပါဘူးတဲ့ဒါကြောင့်မို့ဒီဘဝမှာဦးဇင်းတို့ကြုံနေတယ်ဖြစ်ခဲ့လိုက်ပါဖြစ်ခြင်းတဲ့ချိန်မှာအချိန်မရွေးဖြစ်ခွင့်ရှိနိုင်မယ်ကိုယ်တိုင်ဒီနံပါတ်1သမ္မာတန်ဗုဒ္ဓအလောင်းတော်မဟုတ်ဘူးနံပါတ်2ပိစိကဗုဒ္ဓအလောင်းတော်မဟုတ်ဘူးနံပါတ်3ဧကသာဝကအလောင်းတော်မဟုတ်ဘူးနံပါတ်4မဟာသာဝကမဟုတ်ဘူးအဲ့ဆိုတော့
အစင်တန်းကိုပြန်ကြည့်မယ်ဆိုရင်နံပါတ်5ပကတိတာဝကတော့ဖြစ်နိုင်တယ်အဲ့ဒါကရိုးရိုးရဟန္တာပေါ့ရိုးရိုးရဟန္တာတို့မြည်တရားအကြာကြီးဖြစ်เสียမလိုပါဘူးတဲ့ဒီဘဝမှာအသိရှိပြီးတော့မှန်ကန်တဲ့အကျင့်ကိုကျင့်တဲ့ယုံနာကိုမြင်မယ်ဆိုရင်ဒီဘဝတည်သူဖြစ်ပြီးသူကျင့်တဲ့ဘဝဖြစ်တဲ့အတွက်ဒီဘဝမှာတင်ပဲရသွားနိုင်ပါတယ်တဲ့ဖះကိုအားကြပြီးတော့တောင်းစုပြုမယ်ဆိုရင်ဖះဖြစ်ခွင့်ရှိပေမဲ့ဖះဖြစ်လေမလားရဲ့လို့ညှို့နေခြင်းနဲ့တရားအထုတ်မယ်ဆိုရင်တော့ဖះဖြစ်ခွင့်မရှိနိုင်ဘူးတဲ့ပြီးတော့ဦးဇင်းတို့အားကြစရာလေးကသေတဲ့ချိန်မှာတိတိကျကျလေးသိနေတဲ့အတွက်တတိတန်မစင်ခေါ်တယ်တတိကတတိတန်မစင်ကပညာတတိပညာရှင်းပြီးတော့သေရတဲ့တတိလေးကိုမွေးတဲ့ဆိုတာအရင်ကတည်းကဖြည့်ပြီးသိခဲ့တဲ့ပုဂ္ဂိုလ်မှသာသေရတဲ့တတိဟာရှိတယ်တဲ့တတိကိုဦးဇင်းတို့ပြန်ကြည့်နေမှာဆိုရင်တတိနဲ့တူတူပဲတတိမှာတတလုံးပို့လာတာတတိရှိတဲ့ပုဂ္ဂိုလ်ကတတိရှိတဲ့ပုဂ္ဂိုလ်ပဲရှိဖြစ်ရတာဘာကြောင့်လဲသေမာကိုသိပြီးတော့တတိနဲ့ရှင်းတဲ့ပုဂ္ဂိုလ်ကသေရတဲ့တတိဆိုတာရှိတယ်တဲ့တနေ့ကျရင်အားလုံးကသိကြမှာပဲလေအခုပါရမီကို၄အသိချင်းနဲ့ကဘာတသိန်းဖြည့်ခဲ့တဲ့ပုဂ္ဂိုလ်တယောက်တောင်မှအသက်ကိုပိုင်ဆိုင်ထားရင်သေနိုင်တဲ့အဖြစ်ကိုဦးဇင်းတို့သိထားတဲ့အတွက်ငါတို့လည်းပဲအသက်ကိုပိုင်ထားတယ်သေနိုင်တယ်ဆိုတာသိရင်သူ့လိုတတိတမန်ရှင်းပြီးတော့သေနိုင်တဲ့အဆင့်တန်းရအောင်ကြိုးစားအားထုတ်ရမယ်တောကဆိုတာလူတိုင်းကြုံရနိုင်ပါတယ်ဒါပေမဲ့တောကကင်းဝေးနေနိုင်ရေးနဲ့ပတ်သက်ပြီးတော့ဗုဒ္ဓသာသနာကပေးထားပြီးသားမို့လို့တရားချစ်ခင်သူတော်စင်များအနေနဲ့ဗုဒ္ဓဟောကြားမြတ်တရားများကိုကိုယ်တိုင်လေးလာကျင့်ကြံကြုတ်ကိုအားထုတ်ပြီးတော့တောကကင်းပြီးဘဝကိုကောင်းအောင်ကြိုးစားအားထုတ်နိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဒီနေ့